ကုန်အောင်မြင်ပါစေကျေးဇူးတင်ပါတယ်အခုချိန်မှာတော့တကယ်ကိုစိတ်မကောင်းစရာစိတ်ထိခိုက်စရာကိစ္စတွေနဲ့ပဲအကုန်လုံးကြုံနေရပါတယ်ရှင်အဓိကတော့ပြည်သူတွေကိုလေအန်ဒီရဲ့ကင်းစေချင်ပါတယ်ဒါကြောင့်မလို့အားလုံးပဲပေါ့နော်ရှောင်စရာရှိရရှောင်ပြီးတော့အချင်းချင်းငြိမ်းချမ်းစွာဆန္ဒထုတ်ဖော်တဲ့နေရာမှာအချင်းချင်းကူညီဆောင်ရှောက်ပြန်လဲကူညီဆောင်ရှောက်ပြီးတော့ဆန္ဒဖော်ထုတ်နိုင်ပါစေအောင်မြင်ပါစေပေါ့နော်အဲ့ဒါမျိုးဆန္ဒပြင်းပြနေပါတယ်ရှင်ရုံးမတက်နဲ့ရုံးမတက်နဲ့အမြဲဆုံးဒါဒီမိုကရေစီပေါ့နော်ညီမတို့ချင်းတဲ့ဒီမိုကရေစီပြန်ရချင်တယ်ပြီးတော့ဒီ CDM ပေါ့အဓိကဒီ CDM ကိစ္စကြီးကိုဒီဝန်ထမ်းတွေအကုန်လုံးဒါပါဝင်တဲ့သူတွေရှိပြီးဖြစ်တယ်လို့မပါဝင်ရသေးရဲ့ဝန်ထမ်းတွေလည်းအမြဲဆုံးပါဝင်ပေးပါလို့ဒီလေးကနေပြတာရက်ခံချင်ပါတယ်ဒါအနိုးညွတ်ကိုပြတာရက်ခံချင်ပါတယ်ဟုတ်ကျွန်တော်တို့ဒီရက်ရှည်တိုက်ပွဲဖြစ်တဲ့အတွက်အကုန်လုံးစီလုံးလုံးနဲ့အကုန်လုံးခွန်အားရှိသမျှစိုက်ထုတ်ပြီးတော့တိုက်မှနိုင်မဲ့တိုက်ပွဲဖြစ်ပါတယ်အဲဒါကြောင့်အကုန်လုံးစီလုံးလုံးနဲ့တိုက်ကြပါမယ်ပြည်သူတယောက်အနေနဲ့ကလုံးဝကိုမပါဝင်လိုက်လို့ရှိရင်ကိုတစ်သက်လုံးလက်ပြမတက်ဘယ်နဲ့နေရတော့မဲ့ခံစားချက်မျိုးနဲ့ကိုခံစားရပါတယ်။ဒီမှာပြည်သူတိုင်းရဲ့ကြာရတာဝန်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်ကြပါပါဝင်စေချင်ပါတယ်ပို့ပြီးတော့လည်းကိုလည်းပို့ပြီးတော့ယုံကြည်ချက်ပို့ရှိလာတယ်ပို့ပြီးလည်းလက်ပြလုံလာပါတယ်ကိုအသက်ရှင်ခြင်းကိုထပ်အမြဲတမ်းပြောပါတယ်ကိုအသက်ရှင်ခြင်းတယောက်အနေနဲ့ပဲဖြစ်ဖြစ်မိုးသက်မိုးဘက်ကနေပြီးတော့ပင်လယ်ကြီးဖြစ်လာပါတယ်ကိုအသက်ရှင်ခြင်းကတန်မိုးရှိအသက်ရှင်ခြင်းဖြစ်